အလုံးမင်္ဂလာပါဒီမနေ့မှာပြန်လဲတွေ့ဆုံခွင့်ရတဲ့အတွက်ကြောင့်ကျွန်တော်ဝမ်းသာပါတယ်တင်တော်အားလုံးအကျိုးစုတင်ပါတယ်တင်တော်အားဖဖရာကိုယ်ချာမခြင်းစစ်အချမ်းသာကျန်းကောင်းချမ်းသာပေးပါစေဒီမနေ့မှာနောက်လဲမကြည့်နဲ့ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အားပေးလိုပါတယ်အဓိကအချမ်းချက်ကိုဖိလစ်ပိခိုင်းသုံးငယ်73 74မှာတွေ့နိုင်ပါတယ်အတူတူကိုဖတ်ရအောင် ညီအစ်ကိုတို့ငါကြင်မိပြီဟုကိုကိုကိုမထင်တော့လဲငါပြုတ်တော့အမှုတခုဟုမူကားနောက်ကြတော့အရာကိုမမှတ်ပဲရှင်းနိုင်ရှိတော့အရာတို့ကိုကမ်းလန်း၍ယေရှုခရစ်အားဖြင့်ငါကိုအထက်အရာမဖခင်ခင်ခေါ်တော်မူခြင်းနဲ့ဆိုင်သောသူ့ကိုရချင်းငါပန်းတုံးတိုင်တို့ငါအားတွန်ခွန်ဆိုင်ပြေး၍လိုက်၏။ဒီကြင်ကျချိန်ဖြင့်သင်တို့ကိုဖောက်ပြကောင်းကြီးချပေးပါစေ။ ကျွန်တော်တို့အနေနဲ့တစ်ခါတလေကျွန်တော်တို့ရဲ့အတိတ်ကိုကျွန်တော်တို့အနေနဲ့အတူခြုံပြီးတော့ကျွန်တော်တို့ပြန်ပြီးတော့ကြည်တယ်ပြန်ပြီးတော့စီစစ်တာအကောင်းတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့အတိတ်ကအမှားမျိုးကိုထပ်ပြီးတော့ဒီပြစ်စွပ်ပံအနာကပ်မှာမမားအောင်ကျွန်တော်တို့ကိုလမ်းပြနိုင်တယ်ဆိုတာတွေ့ရ။ဒါပေမဲ့ဒီနေရာမှာအဓိကသက္ကလောကဘာလဲဆိုတော့ briefly နေ no, public public. Mm ာ hmm. uh, ်အတူချုပ်အာဖြစ်လို့ပဲပြောတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့အတိတ်ကိုခဏခဏကြည့်မယ်မကြာခဏကြည့်မယ်ဆိုရင်တော့ကျွန်တော်တို့အတွဲနော်တိုးတက်မှုကိုအနောက်ရှအဟံဒါဖြစ်နေနေတယ်ဆိုတော့ကျွန်တော်အနေနဲ့တွေ့ရကျွန်တော်တို့ကိုရှေ့တိုးတိုးတက်စေမယ့်အစားကျွန်တော်တို့ကိုနောက်ဆုတ်စေနေတယ်ဆိုတော့တွေ့ရအဲ့တော့အကြောင်းကျွန်တော်တို့အနေနဲ့တစ်ခါတလေကျွန်တော်တို့ဘဝမှာ ဒုက္ခဆင်းရဲခံရတာရှိတယ်နာကျင်တာရှိတယ်အဲ့ဒီအကြောင်းတွေကိုပဲကျွန်တော်တို့တော့ဆမြုံပြန်ပြီးပြောနေမှာဆိုရင်ကျွန်တော်တို့ဘဝဟာစတက်ဘုတ်ထက်ကြဖို့ပဲမျှမယ်ဆိုတာတွေ့ရတကားတလေကျွန်တော်တို့ပြီးခဲ့တဲ့အချိန်မှကျွန်တော်တို့ရဲ့အတိတ်ရဲ့ဘဝမှာကျွန်တော်တို့နာကျင်ခဲ့တာတွေဒုက္ခရောက်ခဲ့တာတွေကိုပဲကျွန်တော်တို့အနေနဲ့တစ်ချိန်လုံးပြောနေရတဲ့ခါပါနဲ့တူလေဆိုတော့ဒုက္ခပင်လက်ထဲမှာကျွန်တော်တို့ကိုယ့်ကိုယ်ကို နေသ <T rib forums> ိအ <an> ောင်ကိုကိုကိုနေတလို့နေတူတယ်တနေ့အဖြစ်ပြောမယ်ဆိုရင်ကျွန်တော်တို့အတိတ်မှာအဖြစ်ဆိုးတွေနာကျင်မှုတွေကံမကောင်းမှုတွေကိုပဲကျွန်တော်တို့စဉ်းစားမယ်ဆိုရင်ကျွန်တော်တို့လည်းဘင်းမှာအစ်မတန်းမှာလေးလံတဲ့ဒီကြောက်စူးကိုဆွဲပြီးတော့ကျွန်တော်တို့ပင်လေထဲမှာစဉ်းစားနေအတူတူပဲဖြစ်ပါတယ်အဲတော့ကြောင်းဒီနေ့မှာလောကမှာကျွန်တော်တို့တက်တယ်မှာကျွန်တော်တို့မားခဲ့တယ်ဆိုတာဟာနော် ကျွန်တော်တို့ဒုက္ခရောက်တယ်ဆိုတာမျိုးဟာတခါတလေဘဝမှာအဆိုးတွေဟာကျွန်တော်တို့ရဲ့အမှားကြောင့်မဟုတ်ဘူးဆိုတာတွေ့ရအဲအတွက်ကြောင့်ဒီနဲ့မှာကျွန်တော်တို့အနေနဲ့ဘဝမှာအတိတ်မှာအမှားတွေရှိမဲအဆိုးတွေရှိမဲနာကျင်မှုတွေရှိမဲဒါတွေအားလုံးယေရှုနဲ့သူအသက်ရှင်တဲ့ခါမှာကျွန်တော်တို့အနေနဲ့ဒါတွေအားလုံးကိုကျွန်တော်တို့အနေနဲ့ဘဝအသက်တာထဲကနေသင်ပုန်းချိန်နိုင်မှာဖြစ်လွန့်ပြစ်နိုင်မှာဖြစ် အတိတ်ကိုအတိတ်မှာထားပြီးတော့ကျွန်တော်အနာဂတ်မှာပို့ပြီးတော့ကောင်းမွန်တဲ့အတ္တတာအတက်ရှင်နေအောင်ကျွန်တော်ခြစ်တဲ့နိုင်မယ်ဆိုတာတွေ့ရတယ်။အဲတော့ကြောင်းကျွန်တော်အနေနဲ့ဘဝအတ္တတာမှာအတိတ်ကအမအတိတ်ကဒုက္ခရောက်တာနာကျင်တာကိုကျွန်တော်အနေနဲ့ပြန်ပြီးတော့ဆမြုပ်မပြန်ပဲねကျွန်တော်အနေနဲ့ဒီအနာဂတ်ကိုပဲကျွန်တော် ဒီရှေ့ရှုပြီးတော့အသက်ရှင်ဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့사탄အနေနဲ့ကျွန်တော်တို့အာခမရအတိတ်မတ္တေလို့မားခက်တယ်။ဒီလိုဆုံးရှုံးခက်တယ်။ခမရဆုံးသမဘဲဆိုပြီးတော့ကျွန်တော်တို့စိတ်တတ်ကြအောင်ကျွန်တော်တို့ကိုအမြင်လက်ညှိုးထိုးခြင်းလဲဆိုတာတွေ့ရတဲ့အတွက်ကြောင့်ဘဝမှာအရေးကြီးတာကျွန်တော်တို့အနေနဲ့တစ်ချိန်လုံးကျွန်တော်တို့အတိတ်ကိုစဉ်းစားပြီးတော့တစ်ချိန်လုံးအပြစ်တင်ချင်းကနေကျွန်တော်တို့အနေနဲ့ အာကိန်းလို့ပို့အရေးကြီးတယ်အဲ့လိုသာအသက်ရှင်မယ်ဆိုရင်ကျွန်တော်တို့အနေနဲ့သာဝယတာအကောင်ဖြစ်ပြီးတော့တော့ကျွန်တော်တို့ဖယားကျွန်တော်တို့ကိုပေးလို့တဲ့ပျော်ရွှင်မှုဖယားကျွန်တော်တို့ကိုဖြစ်စေတဲ့အတိုင်းကျွန်တော်တို့မဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့အနေနဲ့တွေ့ရပါတယ်အဲ့တော့အကြောင်းဘဝမှာစစ်မှန်တဲ့ပျော်ရွှင်မှုယေရှုပေးတဲ့လုံလောက်တဲ့အသက်တာကိုအသက်ရှင်ခြင်းတယ်ဆိုရင်ကျွန်တော်တို့အတိတ်ကိုအတိတ်မှာထားခဲ့ပြီးတော့ နကူချေင်ကစားပြီးရှေ့ကိုပဲကြည်ပြီးတော့ယေရှုကိုပဲကြည်ပြီးတော့အသက်ရှင်ကြပါစို့လို့ကျွန်တော်အနေနဲ့အားပေးလိုပါတယ်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့ဖြစ်ကျွန်တော်တို့လူလူသားများဖြစ်သောကြောင့်အတိတ်ဘဝ၌အာနေခြင်းအမနာခြင်းမြောက်များစွာရှိပါ යි သို့တည်းလဲယေရှုအဖင်ထိုအရာများကိုအတိတ်တွင်ထားခဲ့ပြီးယေရှုကိုမြတ်မြောက်ပြုပြီးရှေ့သို့သာချစ်တဲ့ချင်အဖင်ဖျားပေးတော့ပျော်ရွှင်ခြင်း ဖယားဘေးတော်ပြဝတော်သက်တာအပြင်ကျွန်တော်တို့ပြေ송တော်သက်တာနဲ့အနာဂတ်တွေသက်ရှင်နိုင်ဖို့ရန်ကျွန်တော်တို့အလုံးကိုကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏ပါအာမင်